ကျွန်တော်တို့ပုံမှာညီကိုမောင်နှမစိတ်တဲ့ညီကိုညီကိုရင်းစိတ်တဲ့နဲ့ကျွန်တော်တို့ပုံမှာပြုမှုဆက်ဆံတဲ့ဆိုတဲ့ဥစ္စာကိုကျွန်တော်ပြောခြင်းနဲ့နောက်တစ်ခုကလေးလိုက်ပုံမှာပြန်နေတယ်ဒီလိုလေးရှိမှတွားရောက်အလင်းဝင်ကျွန်တော်တို့တတ်မယ်ကြိုက်မယ်နှက်မယ်ဆိုတဲ့ဥစ္စာကိုအယုံကြည်ကြပဲနဲ့ယုံကြည်ခြင်းနဲ့ယူရလေးရှိအလင်းဝင်ရောက်ကြဖို့ကျွန်တော်အနေနဲ့တိတ်ခေါ်